လုံးလုံးကမတူဘူးယောရှုပရိဒီတိတောင်တည်တဲ့ပုံစံနဲ့ဒါဝိဒ်ပရိဒီတိတောင်တည်တဲ့ပုံစံတူလို့မရဘူးတူတဲ့အခါမှာဘာဖြစ်လဲလဲမသိသွားတယ်ဘောဘူးလားယောရှုဘုရားခိုင်းတဲ့ပုံနဲ့ဒါဝိဒ်ဘုရားခိုင်းတဲ့ပုံနဲ့မတူဘူးသူများခိုင်းတော့ပေါ်ပြီးလုပ်တော့မှယောရှုဒီလိုတည်တာပဲဒါသူလိုက်တယ်မလို့သွားတည်တဲ့အခါမှာသိသွားတယ်ဘောဘူးလားပြောချင်တာညီပေါ်ပေါ်တော့ကတော့ဘုရားရဲ့အမှုတော်မြတ်တဲ့မှာတသမတ်တဲ့ပဲတော့မှလုံးလို့မရဘူးဆိုနားလေပါဘုရားရှင်နေလိုက်ပါဘာလို့တည်လဲတုံးနေတဲ့တိုင်လှုပ်ဆောင်အေမနာရေးကြည့်တယ်အာဗြဟံဘုရားကဒီနေ့မှပြောတယ်မေတ္တာကိုပူဇော်ပူဇော်ဖို့ရင်တောင်းပန်တက်သွားတဲ့တောင်းပန်ရောက်ပြီးရှင်းပြလေပေါ်တဲ့တော့သူ့တောင်းတက်တော့မဲ့ချင်မှာဒုလူတွေမထိမခိုင်းကြီးစန်းကြီးကိုမော်တော့ပြောချင်တာကဒီလိုတဲ့တုံးရက်ကဘုရားတန်တဲ့တာလေးတွားပြီးတော့မှချက်ချင်းဘုရားတန်ကိုမကြားတတ်ဘူးဆိုရင်ဣဇကတိယောက်ယောက်ကလည်းယူတာယူတာကလည်းယေရှုအနွယ်ဖြစ်လာတယ်မဟုတ်လားပြောချင်တာကသူသာပြီးခဲ့တဲ့ဒီလိုခဲ့တဲ့၃ရက်တုန်းကအာဗြဟံမိသားကိုပူဇော်ဆိုတဲ့စကားကိုသာကြားတတ်ပြီးတော့နောက်ဆုံးစကားဖြစ်တဲ့ဖွင့်သူတွေမထိမခိုင်းတဲ့ဆိုတဲ့ last word နောက်ဆုံးတန်ကိုကြားတတ်ရဲ့သူ့ရဲ့ future ကိုသူပြန်တတ်တော်မယ်မဟုတ်လားဒီနေ့ယုံကြည်သူတွေပါလဲဘုရားတန်ကိုကြားတတ်ရင်မနေ့ကတန်တယ်ဒီနေ့အသက်ရှင်လို့မရဘူးဒီနေ့ကတန်တယ်လည်းနောက်ရက်အသက်ရှင်လို့မရဘူးနေ့တိုင်းမှာဘုရားစကားပြောတယ်အဲ့ဒီအတန်ကိုကြားတတ်ဖို့ပြည့်စုံတတ်တော်သူဖြစ်ဖို့လိုတယ်ကျွန်တော်တမတ်တဲ့ဘုရားကိုတော့ဆောင်းမရဘူးလေအာမင်ဟာလေလုယာဟာလေလုယာဖျက်ရှင်နာမဘုန်းကြီးပါစေဖျက်ရှင်နာမဘုန်းကြီးပါစေဟာလေလုယာ Thank you Jesus Thank you Jesus ဟာလေလုယာ Oh Lord Jesus ဟာလေလုယာ Oh တရတတမတ်တောက်တဲ့အခြေအနေကိုယ်တချို့ပတ်ခိုင်းတယ်ဗလာဒီကန်ချာဗလာအဲ့ဘာဖြစ်နေလဲဘာလို့ဖြစ်နေလဲကလောတဲ့ကတည်းကနေရှိခပ်ပဲကလောတဲ့ကတည်းကနေရှိကလောတဲ့ကတည်းကနေရှိ